မင်္ဂလာပါရှင်ဒီနေ့ day 4သင်ခန်းစာလေးစပြီးတော့လေ့လာကြရအောင်နော်ဒီနေ့ကတော့ day 4သင်ခန်းစာလေးကဘာလေးတွေဖြစ်မလဲဆိုတော့ဒီ layer ထဲမှာရှိနေတဲ့ blending မှုအကြောင်းလေးတွေကိုပြောပြပေးသားမှာပဲဖြစ်ပါတယ်ဒါကြောင့်မလို့ file နဲ့ကိုသွားပြီးတော့ open ကိုနှိပ်လိုက်မယ်ပြီးတော့ရင်တော့ tutorial တွေက day 4 file လေးကိုဝင်ပေးပါနော်ဒီ Photoshop course ထဲမှာအောက်ဆုံးမှာ tutorial file ပါတယ်ဒီ day တွေအကုန်လုံးကိုရှင်းပြပေးသားမှာပဲဖြစ်ပါတယ်ဒီနေ့ကနေပြီးတော့ day 4သင်ခန်းစာလေးကိုသွားလိုက်ပါ day 4သင်ခန်းစာလေးကဘာလေးတွေသင်မှာလဲဆိုတော့ blending for the layer ဆိုတဲ့ layer ရဲ့ဒီ layer နဲ့တွဲဖက်ပြီးတော့အလုံးလုံးဆောင်ရမယ့်အပိုင်းတွေကိုရှင်းပြပေးသားမှာပဲဖြစ်ပါတယ်ဒီကိုတစ်ခုနဲ့တစ်ခုပေါင်းဆက်ရှင်တဲ့အခါမှာ blending for the layer ဆိုတဲ့ layer နဲ့ပတ်သက်ပြီးတော့ဒီဘက်ကဒီ layer plus ထဲမှာဒီနေရာလေးเนาะ normal ဆိုတဲ့နေရာလေးဒီနေရာလေးမှာဒီ file တွေကိုlayer တစ်ခုနဲ့တစ်ခုပေါင်းဆက်ပြီးတော့လုပ်ပြပေးသားမှာပဲဖြစ်ပါတယ်အဲ့တော့ဒီနေရာလေးကိုစပြီးတော့ကြည့်လိုက်ကြရအောင်ရုံးစုံဒီကောင်မလေးယူလိုက်မယ်ဒီကောင်မလေးရဲ့ပြီးရင်ဒီအောက်ကနီးစီပန်းပွင့်လေးရဲ့ယူလိုက်မယ်ပြီးသားရင် open ကိုနှိပ်လိုက်မယ်ရပြီဆိုလို့ရှိရင်ဒီဘက်က model ကောင်မလေးကို right click ထားပြီးတော့ duplicate လုပ်လိုက်မယ်နာမည်လေးတစ်ခုပေးပြီးတော့ okay ပေးလိုက်ပါမူရင်းပုံအောင်ပိတ်ပလိုက်နော်ပြီးသားရင်တော့ဒီနီးစီပန်း layer လေးကိုဖြည့်ဆွဲပြီးတော့ဒီထဲကိုထည့်လိုက်ပါအပေါင်းလက္ခဏာလေးဖြစ်သွားပြီဆိုရင်လွှတ်လိုက်တော့နော်ပြီးရင်နေ့စီပန်လေးရာလေးကိုပေးလိုက်ပါအဲ့ဒီမှာတခုပြောစရာရှိတာကဘာလဲဆိုတော့ဆွနာကနေ့စီပန်းပွင့်ရဲ့အယောင်လေးအကျတော့ပန်းရောင်လေးဒီဘက်က file နဲ့ရောက်တဲ့အခါမှာသူကဒီမှာ gray လေးဖြစ်သွားတယ်နော်။ဘာဖြစ်လို့အဲ့လိုမျိုး gray လေးတစ်ခါတည်းဖြစ်သွားတာလဲဆိုတော့သူရဲ့ဒီ color ရဲ့ mood ဒီပေါ်မှာ gray ဆိုတဲ့ color mood ဖြစ်နေတယ်။ပြန်ပြောင်းရှင်နေဆိုလို့ရှိရင် image တွေက mood မှာပြန်ပြောင်းပေးလို့ရတယ်။ gray ရှိတယ် RGB ရှိတယ် CR1K ရှိတယ်အဲ့တော့ RGB ရွေးလိုက်မယ်flatten ဆိုတာကတော့ပေါင်းမှလာလို့ပြောတာ dot flatten ဆိုတာကတော့မပေါင်းဘူးလို့ပြောတာเนาะအဲ့တော့ dot flatten လေးကိုနှိပ်လိုက်မယ်ပြီးတော့ရင်တော့ဒီပုံလေးကိုဖျက်ချပလိုက်မယ်เนาะ delete ပြီးရင်ဒီနေ့စီပန်းပွင့်လေးကိုပြန်ထည့်ကြည့်မယ်ဒီမှာအယောင်ကတော့သူ့အတိုင်းပဲဝင်နေတာကိုတွေ့ရလိမ့်မယ်ဒါလေးကတော့ဒီကိုယ့်ရဲ့ image ပုံတစ်ခုလုံးရဲ့မှုလေးရကလာမှုဒီဘာမျိုးစားလဲဆိုတော့ကိုအရင်ဆုံးကြည့်တတ်ဖို့လိုတယ် gray ဆိုရင်တော့မြည်သည့်ပုံပဲထက်မိကိုရောင်ပဲဖြစ်သွားမှာပါအဲ့တော့ကိုကအယောင်နဲ့သုံးချင်တယ်ဆိုရင် RGB တို့ CR1K တို့ပြောင်းထားပေးဖို့လိုတယ်နော်အဲ့တော့အခုကတော့ RGB လေးပြောင်းထားပေးတယ်ရသွားပြီဆိုလို့ရှိရင်ဟိုနေ့ကမှုတူးတင်ထားတယ်ဒါကြောင့်မလို့ဒီပန်းပွင့်လေးကိုတောင်းလေးကိုထောက်မယ်ရှစ်ကိုဖိမယ်ပြီးရင်ရှုံလိုက်ပါကိုလိုသလားရပြီဆိုရင်ဒီနားလေးကိုသွားပြီးတော့ဒီလိုမျိုးလေးထည့်လိုက်မယ်ပြီးသွားရင်တော့ဒီမှာ layer နှစ်ခုရှိတယ်အဲ့ဒီ layer နှစ်ခုထဲမှာဆိုလို့ရှိရင်ဒီအပေါ်ဆုံးမှာဒီ set the blending mode for the layer ဆိုတဲ့ဒီ normal ဆိုတဲ့နေရာလေးเนาะ set the blending mode for the layer ဒါလေးကိုနှိပ်လိုက်ပါအပေါ်ကနေပြီးတော့ normal ပြီးဒီမှာ dissolve ပြီးရင် darken multiply color band ဒါတွေကိုရှယ်တို့ကတစ်ခုချင်းစီရွေးကြည့်သွားမယ်เนาะအဲ့တော့ဒီဒုတိယမြောက် dissolve ဆိုတဲ့ဟာလေးကိုရွေးချယ်လိုက်မယ်အဲ့လိုမျိုးရွေးချယ်လိုက်တဲ့အခါမှာအတိမပြည့်ရသေးတာဖြစ်တဲ့အတွက်ဒီမှာအပြည့်အောင် selection လေးဝင်နေတယ်အဲ့လိုမျိုးအပြည့်အောင် selection ဒီဘေးမှာတော့မြင်ရလားမသိဘူးဒီမှာသေးလေးအနာခေါက်လိုက်လို့ရှင်မမြင်ရတော့ဘူးဒီမှာပြန်ရွေးလိုက်မယ်ဒီမှာနောက်တစ်ခုဒါဆိုဒီမှာအပြရောင်လေးဒီလိုမျိုးလေးအပြရောင်လေးမြင်နေရတယ် select ကလေးဝင်နေတယ်ဆိုရင် keyboard ကနေပြီးတော့အောက်များလေး down arrow လေးကိုနှိပ်ပြီးတော့တစ်ချက်စင်းစီရွေးသွားပေးလို့ရတယ်နော်like that screen color dot linear dot ဒီမှာတစ်ခုချင်းစီထောက်ပြီးတော့ရွေးသွားပေးလို့ရတယ်မလားဘူးเนาะအပေါ်ပြန်ရွေးလိုက်မယ်ဟုတ်ပြီဒါဆိုလို့ရှိရင်ဒီထက်ကနေပြီးတော့ multiply လေးရွေးကြည့်ရအောင်
လေးထိုးလိုက်မယ်များပဲထိုးလိုက်မယ်နော် Okay ဒါဆိုရင်ကောင်မလေးကတက်တူထိုးသားသလိုမျိုးလေးဖြစ်သွားပြီနော်အဲ့တော့ဒီလိုမျိုး layer တွေကိုနှစ်ခုပေါင်းချင်တဲ့အခါမှာ blending mode ကိုသုံးတယ်ဒါလေးကိုရှင်းသွားအောင်လို့ new ခေါ်ပြီးတော့ file အသစ်လေးနဲ့ share လုပ်ပြမယ်နော် document တိုင်းနေရာမှာ photo ရေးမယ်ပြီးဒီမှာ 2 3 ရွေးလိုက်မယ် okay အဲ့တော့ဒီထဲကိုအယောင်လေးတစ်ယောင်ထည့်မယ်ဟုတ်ပြီဒါဆိုလို့ရှိရင်အယောင်လေးတစ်ယောင်ထည့်ဖို့အတွက်ဒီ2ပေါက်ကနေပြီးတော့2ပေါက်ထဲမှာရှိတယ်ရှေ့က foreground color ဒါလေးကိုထောက်လို့ရှိရင် foreground color လို့ခေါ်တယ်အဲ့တော့ set the foreground color ကိုတစ်ချက်နှိပ်လိုက်ပြီးတော့ရင်အယောင်လေးတစ်ယောက်ကိုရွေးချယ်လိုက်ပါရွေးချယ်ပြီးတော့ရင် keyboard ကနေပြီးတော့ alt ရဲ့ delete ရဲ့နှိပ်ပေးနော် alt ကိုဖိပြီးတော့ delete ကိုနှိပ်ပေးလိုက်ပါဒါဆိုရင် foreground color ကအယောင်ပြည့်သွားပါလိမ့်မယ်တကယ်လို့နောက်ကအယောင်ဖြည့်ချင်တယ်ဆိုလို့ရှိရင်နောက်ကအယောင်ကဒီမှာအပြာရောင်လေးအပြာရောင်ဖြည့်ချင်တယ်ဆိုရင် control ရဲ့ delete ရဲ့နှိပ်ပါ foreground color ဖြည့်ချင်တယ်ဆိုရင် alt delete background color ဖြည့်ချင်တယ်ဆိုရင် control delete ကိုပဲနှိပ် backspace ကိုပဲနှိပ်အတူတူပဲเนาะ control backspace delete control backspace alt backspace control backspace alt backspace အတူတူပဲ backspace နှိပ် delete နှိပ်အတူတူပဲเนาะဒါကြောင့်မလို့ foreground color ကိုဖြည့်မယ် alt ရဲ့ delete ရဲ့နှိပ်လိုက်မယ်အရောင်လေးနည်းနည်းဖြော့မယ် alt delete ပြီးတော့ရင်ဒီထဲကိုပုံလေးတစ်ပုံထည့်လိုက်မယ်ဒီမျိုးသမီးလေးထည့်လိုက်မယ်เนาะဒီမျိုးသမီးလေးကဖြူမဲဖြစ်နေတော့အရောင်နဲ့ဆိုရင်ပို့ပြီးတော့တည်တာသွားလိမ့်မယ်ပြီးအရွယ်အစားကို fine size နဲ့ quality အနေထားလောက်အကြီးအသေးလုပ်လိုက်မယ်အဲ့လိုလေးလုပ်ပြီးသားပြီဆိုလို့ရှိရင်ဒီအပေါ်ဆုံးက blending mode ကိုတစ်ချက်နှိပ်လိုက်မယ်ပြီးရင်ဒီထင်းကနေပြီးတော့အောင်မြားလေးကိုနှိပ်ပြီးတော့ဒီမှာရွေးချယ်သွားလို့ရတယ်ဒီလိုမျိုးလေးဒါလေးလာတယ်ဒါလေးလည်းလာတယ်နော်အဲ့ဒီမှာကိုကလေးလာတာဖြစ်တဲ့အတွက်အစကနေပြီးတော့တစ်ချက်ရှင်းစီကိုအောက်ကမြားလေးတွေကိုနှိပ်ပြီးတော့ပြောင်းသွားပေးလို့ရတယ်နော်မကြိုက်ဘူးဆိုလို့ရှိရင်အပေါ်ပြန်သွားလိုက်ပါအပေါ်က layer နဲ့အောက်က layer နဲ့ရောသွားတာကိုပြောတာပါ blending mode mix လုပ်တဲ့သဘောပဲနော်တကယ်လို့ကိုက blending mode တော့ထည့်လိုက်တယ်ဒီလိုမျိုးအယောင်ကတိုင်းတောက်နေတယ်ဆိုလို့ရှိရင်အောက်ကသူ့ရဲ့အယောင်ကိုထပ်ပြီးတော့ show လို့ရတယ်အဲ့တော့သူ့ကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုလို့ရှိရင်ဒီမှာ opacity ဆိုတဲ့ဟာလေးရှိတယ်ဒါလေးကိုဒီလိုမျိုးလေး show ချလိုက်လို့ရတယ်တကယ်လို့အယောင်ပြောင်းချင်တယ်ဆိုလို့ရှိရင်လည်း foreground color မှာတစ်ချက်နှိပ်ပြီးဒီနေရာလေးမှာမိမိလိုချင်တဲ့အယောင်လေးတစ်ယောင်ဒီထဲကနေပြီးတော့เนาะကြိုက်တဲ့တစ်ယောင်ရွေးလိုက်ပါရွေးပြီးသားပြီဆိုလို့ရှိရင်လိုချင်တဲ့အယောင်ဒီမှာထပ်ပြီးတော့ရွေးပြီးသားရင် okay foreground color ဖြစ်မှာဖြစ်တဲ့အတွက် alt ရဲ့ delete ရဲ့နှိပ်လိုက်ပါဒါဆိုရင်ပုံလေးကcolor နဲ့လူနဲ့ရောသွားတာကိုတွေ့ရပါလိမ့်မယ်နော်ဒါလေးကတော့ blending နဲ့ပတ်သက်ပြီးတော့ကျတို့လုပ်ပြသွားတာပါဒါဆိုရင်ဒီ model လေးဒီယောက်ျားလေး model ရဲ့ပြီးဒီရှေ့က image လေးရဲ့အဲ့နှစ်ပုံယူလိုက်မယ်ပြီးတော့ open ကိုတစ်ချက်နှိပ်မယ်နှိပ်ပြီးသားရင် model ကိုသုံးမှာဖြစ်တဲ့အတွက် duplicate လေးအရင်လုပ်လိုက်ပါပြီးတော့ရင်တော့မွေရင်းပုံပိတ်လိုက်ပိတ်ပြီးသားရင်ဆိုလို့ရှိရင်ဒီဘက်ကပုံတွေကနေပဲဒီဘက်ကိုဆွဲထည့်လိုက်ပြီးပြီးတော့ဒီလိုမျိုးလေးဆွဲထည့်ပြီးသားရင်ဒီပုံကြီးကိုပိတ်လိုက်တော့မယ်ဒီမှာချက်ရှိခဲ့လေနော်multiplies ကဲဒီမှာတက်တူလေးထိုးထားသလိုဖြစ်သွားပြီနော်အဲ့တော့ blending mode နဲ့ပတ်သက်ပြီးတော့တက်ပြီးတော့ဗာပြောချင်တယ်ဆိုတော့ဒီ foreground background color ကိုအရောင်ပြောင်းချင်တယ်ဆိုလို့ရှိရင် black and white ပြောင်းချင်တယ်ဆိုရင် keyboard ကနေပြီးတော့ D ကိုတစ်ချက်နှိပ်လိုက်ပါဒါဆိုရင် foreground နဲ့ background ဒီ black and white ဖြစ်သွားတာကိုတွေ့ရပါလိမ့်မယ်နောက်တစ်ခု keyboard ကနေပြီးတော့D ရဲ့အောက်မှာရှိနေတဲ့ချက်ချင်က
လေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင် foreground နဲ့ background တွေရှေ့နောက် switch ဖြစ်သွားတာကိုတွေ့ရပါလိမ့်မယ်နော်အဲ့တော့ X ကိုနှိပ်မယ်ဆိုရင်ရှေ့နောက်ပြောင်းတာပါ D ကိုနှိပ်မယ်ဆိုရင်တော့ black and white ပြောင်းတာပြီးရင်နောက်တစ်ခုကကျတော့အရောင်ပြောင်းခြင်းနဲ့ဆိုရင်သူ့ပေါ်တစ်ချက်ကလေးနှိပ်ဒီထဲကနေပြီးတော့လိုချင်တဲ့အရောင်တစ်ရောင်ပေါ်တစ်ချက်နှိပ်ပြီး only one color ဆိုတဲ့နေရာမှာဒီမှာအမှန်ချစ်လေးထည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာအရောင်လေးတွေကရွေးရတာပို့ပြီးတော့လွယ်ကူတဲ့ပုံစံအရစ်ကလေးနဲ့ပြပေးတယ်တကယ်လို့အမှန်ချင်းဖြုတ်လိုက်မယ်ဆိုရင်တော့သူကဒီမှာတပြေးကြီးတဲ့ color ကြီးဖြစ်နေတယ်ကိုကြိုက်တဲ့အရာကိုတော့လိုက်ထောက်ပြီးတော့ရွေးလို့ရတာပေါ့နော်အဲ့တော့အကောင်းဆုံးကတော့ဒါလေးကိုအမှန်ချင်းထည့်ပြီးတော့သုံးမယ်ဆိုရင်တော့တစ်ခွက်ချင်းစီမိမိကြိုက်တဲ့ color ကိုတန်းပြီးတော့ရွေးချယ်ပေးလို့ရတယ်ရသွားပြီဆိုလို့ရှိရင်ဒီ color ထဲမှာအဖြူရောင်ကိုရွေးထားတယ်ဆိုလို့ရှိရင် CMYK တန်ဖိုးက0တွေဖြစ်နေတယ် RGB တန်ဖိုးက255ဖြစ်တယ်အနက်ရောင်ကိုရွေးထားမယ်ဆိုရင် RGB 0ဖြစ်တယ် CMYK ကတော့သူ့ရဲ့ model အတိုင်းပဲเนาะအဲ့တော့ဒီထဲမှာကိုကအရောင်တန်ဖိုးတွေကိုအတိအကျလိုချင်တယ်ဆိုလို့ရှိရင်အဖြူရောင်ကိုအရင်ထားလိုက်ပြီးတော့ဆာယံတန်ဖိုးလိုချင်တယ်ဆိုရင်ဆာယံမှာ100ရိုက်ထည့်လိုက်ဒါဆိုရင်ဆာယံတန်ဖိုး100ရတယ်ပြီးရင် okay ပေးလိုက်မယ်ဒါလေးနော် okay ပေးလိုက်ပြီးတော့ဒီအောက်က layer လေးမှာ order ရဲ့ delete ရဲ့နှိပ်လိုက်မယ်ဒါဆိုရင်အပြရောင်လေးရတယ်အဲ့လိုမျိုးအရောင်လေးတွေကိုအတိအကျလေးရိုက်ထည့်မယ်ဆိုရင်လည်းရတယ်အဖြူရောင်ကိုအရင်ဆုံးထားလိုက်မကနာတန်ဖိုး100လိုချင်တယ်100လို့ရိုက်ထည့်လိုက် okay ပြီးတော့ order delete ဒါဆိုရင်ဒီအရောင်လေးမှာဝင်သွားတာကိုတွေ့ရပါလိမ့်မယ်အဲ့တော့အခုပြောသွားတာဒီ foreground background အရောင်ရွေးနည်းရဲ့ပြီးရင် layer အသစ်ခေါ်ပြီးတော့အရောင်ဖြည့်နည်းရဲ့နော်layer အသစ်လေးခေါ်လိုက်တယ်ဒီနေရာလေးမှာတစ်ချက်နှိပ်တယ်အဖြူရောင်ကိုရွေးလိုက်တယ် white တန်ဖိုး100လိုချင်တယ်ဟုတ်ပြီ100 okay order ရဲ့ delete ရဲ့ဆိုတာဆိုရင်အဝါလေးဖြစ်သွားတာပေါ့ဟုတ်ပြီဒါဆိုလို့ရှိရင်ဒီမှာ layer ကြည့်လိုက်တဲ့အခါမှာ layer ကြည့်လိုက်တဲ့အခါမှာအဝါရောင် layer ရဲ့မကနာပန်းရောင်ပေါ့နော်ပန်းရောင် layer ဆိုပြီး2 layer ရှိတယ်အဲ့ဒီအဝါရောင် layer ကိုဒီမှာတစ်ချက်လေးနှိပ်လိုက်ပြီးရင်ဒီမှာ blending for the layer ဆိုတဲ့နေရာလေးမှာ multiply ကိုရွေးလိုက်မယ်ဆိုလို့ရှိရင်အနီရောင်ဖြစ်သွားတယ်ဘာလို့လဲအဝါနဲ့ပန်းရောင်နဲ့ပေါင်းစလို့ရှိရင်အနီရောင်ဖြစ်တယ်နော်အဲ့တော့ဒီမှာထပ်ပြီးတော့ကိုလိုချင်တဲ့အရောင်လေးတွေကိုဆက်ပေးလို့ရတယ်ဒါလေးရတော့ color ပြန်ပြီးတော့ဆက်တာနော်သူ့ရဲ့မူရင်းအရောင်မထွက်တော့ဘူးအဲ့ရ color နှစ်ခုပေါင်းလိုက်တော့ရလားအဲ့ဆိုရင် normal လေးပြန်ထားလိုက်မယ်နောက်တစ်ခုကဒီ layer ထဲမှာသိထားရမယ့်အချက်ကလေးတွေဒီနှစ်ခုလေးနော်ဒါလေးကကျတော့ဘာလဲဆိုတော့ new layer ပေါ့ဒီလိုမျိုးလေး layer အသစ်တစ်ခုထပ်ခေါ်လို့ရတယ်နောက်တစ်ခုသူ့ရဲ့ညာဘက်ကကျတော့အမှိုက်ပုံးလေးအဲ့ဒီအမှိုက်ပုံးလေးကကျတော့ delete layer ပေါ့ delete layer ဖြတ်တော့မယ်ဆိုလို့ရှိရင်ကိုဖြတ်ရှင်တဲ့ layer ပေါ့ထောက်ပြီးတော့အောက်ကိုဆွဲချလိုက်ဆွဲချပြီးအမှိုက်ပုံးလေးကိုရောက်အောင်သွားရောက်လို့ရှိရင်လက်သီးစုပ်ပုံစံလေးပေါ်လိမ့်မယ်အဲ့လိုပေါ်ပြီးဆိုရင်လွတ်ချလိုက်ဒါဆိုရင် layer လေးကပြတ်သွားပြီပြီးတော့ဆိုလက်သီးစုပ်လေးပြတ်သွားပြီဆိုရင်လွတ်ချလိုက်ဒါဆိုရင် layer ဒီပြတ်သွားတာကိုတွေ့ရပါလိမ့်မယ်ဒါဆိုရင် layer အသစ်ခေါ်ပြီးတော့ဖြည့်တတ်မယ်လို့လည်းထင်ပါတယ် layer အသစ်ကို keyboard ကနေပြီးတော့ shortcut လေးမှတ်ထားပြီးnew ဆိုတော့ n အဲ့တော့ဘာနဲ့တွဲနေရမလဲဆိုတော့ shortcut ကြီး control ရဲ့ shift ကတွဲနေပြီး control ရဲ့ shift က n ကနှိပ်လို့ရှိရင် new layer ခေါ်တယ် name နေရာမှာကိုလိုချင်တဲ့ name တစ်ခုပေးလို့ရတယ်ပြီးသွားရဆိုလို့ရှိရင် okay ပေးလိုက်ပါဒါဆိုရင်ဒီမှာ layer အသစ်တစ်ခုခေါ်တယ်ပြီးရင်ဒီထဲကနေပြီးတော့လိုချင်တဲ့အရာကိုယူလိုက်ပါတစ်ချက်နှိပ်လိုက်မယ် okay order delete ဒါဆိုလို့ရှိရင်ဒီမှာအရောင်လေးကအပြရောင်လေးဝင်သွားတယ်အဲ့လိုအပြရောင်လေးဝင်သွားတာဒီအပြရောင်လေးရသည်အပေါ်ရောက်နေလို့ model ဒီလေကောင်မှာရှိနေတယ်အဝါရောင်ဒီအောက်ဆုံးမှာရှိနေတယ်အပြရောင် layer ကအောက်က layer နှစ်ခုကိုဖုံးနေတာဖြစ်တဲ့အတွက်အောက်က layer မှာရှိနေတဲ့ပုံတွေကိုမမြင်ရဘူးဒါဆိုရင်ကျွန်တော်ကဘာလုပ်လို့ရလဲဆိုတော့ဒါလေးကိုဒီလိုမျိုးရွှေ့လို့လည်းရတယ်လက်သီးသောပုံစံလေးနဲ့เนาะဒီလိုမျိုးရွှေ့လို့လည်းရတယ်မရွှေ့ချင်ဘူးဒီ blending မှုလေးသုံးမယ်ဆိုရင်လည်းသုံးလို့ရတယ်เนาะအရောင်အားနည်းနည်းရင့်နေတော့ model ကတိတ်မပေါ်ဖြစ်နေတယ်ဒီမှာဆိုရင်ဟုဆိုလို့ရှိရင်နည်းနည်းပေါ်တယ်နော်အဲ့တော့ဒီအပြရောင် layer ကိုမလိုချင်တော့ဘူးဖြတ်ချင်တယ်ဆိုရင်မောက်လေးကိုဒီပေါ်မှာဖိပြီးတော့ဆွဲချလိုက်ပြီးရင် delete ပေါ်နှိပ်လိုက်ဒါဆိုရင် layer လေးရပြတ်သွားပြီဒါဆိုရင်ဒီနေ့သင်ခန်းစာနဲ့ပတ်သက်ပြီးတော့ရလိမ့်မယ်လို့ထင်ပါတယ်နော်
ဆိုရင်ဒီ blend နဲ့ပတ်သက်ပြီးတော့နောက်ထပ်သင်ခန်းစာလေးထပ်ပြီးတော့ရှင်းအောင်မယ်ပြီးရင် layer တစ်ခေါ်ပြီးတော့ဒီ foreground background အရာပြောင်းလဲတာရဲ့ပြီးရင် switch foreground background လုပ်ချင်တဲ့အခါမှာ keyboard ကနေပြီးတော့ S ကိုနှိပ်ပြီးလွယ်ကူကူပဲလုပ်လို့ရတယ်နောက်တစ်ခုဒီကိုနှိပ်မယ်ဆိုရင် black and white ဖြစ်တယ်ဒီကိုနှိပ်မယ်ဆိုရင် black and white ဖြစ်တယ် order ညိနေတယ် S ကိုနှိပ်မယ်ဆိုရင်တော့ foreground background အရာပြောင်းတယ် order delete ကိုနှိပ်မယ်ဆိုလို့ရှိရင်တော့ foreground color ကိုအရောင်ဖြည့်တယ် control delete ကိုနှိပ်တယ်ဆိုရင်တော့ background color အရောင်ဖြည့်တယ်နော်ဒီဟာလေးတွေကိုဒီနေ့သင်ခန်းစာလေးတွေကို layer အသစ်ခေါ်ပြီးတော့အရောင်ဖြည့်ကြည့်ပြီးရင်ကိုယ့်အကိုဒီမှာထပ်ပြီးတော့ပေါင်းဆက်ကြည့်နော်ဒီနေ့သင်ခန်းစာလေးကဒီမှာပဲနားတော့မယ်နောက်ထပ်သင်ခန်းစာတွေကိုဆက်ပြီးတော့လေ့လာကြမယ်နောက်နေ့မှာပြန်ပြီးတော့ဆုံတွေ့ကြမယ်နော်အားလုံးပဲကျေးဇူးတင်ပါတယ်